နေနိုင်ယူမတွင်ရှိတတော်ဖုံးလွှမ်းမှုအနည်းငယ်ရှိနေသေးတဲ့ဘဝဖိုးမဲကျိုးပြင်းတက်ကွက်ကနေအခုနှစ်မိုးရာသီမှာတစ်တန်းချင်းတပေါင်းဝက်ထွက်ယူသွားမယ်လို့တတော်ဦးစီးဌာနမှသိရပါဗျ။2019-2018ဘန်နာရီနှစ်အတွင်းတနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ပဝကျွာအုပ်စုပဝဘုံမဲကျိုးပြင်းတော်မှာတစ်တွေပြန်လည်ထုတ်ယူမယ့်စီစဉ်ကိုတက်တော်ဦးစီးဌာနမှပြောကြားခဲ့ပြီးဒေသခံတွေကတော့တစ်ထုတ်ယူခွင့်ကိုယာယီဆိုင်ငံ့ထားဖို့ပြည်ထောင်စုဝန်ကြီးအထိအတနာခံတင်ပြသွားမယ်လို့သိရပါတယ်။တစ်ထုတ်တဲ့ area တွေကို2016-2019မှာရန်နာခဲ့ပေမဲ့2019-2018မှာတော့ဒေသသုံးအနေနဲ့ပြန်လည်ထုတ်ယူသွားမယ်လို့တနင်္သာရီမြို့နယ်တက်တော်ဦးစီးအရာရှိဦးအောင်ကျော်စိုးကပြောပါတယ်။ညီမျိုးနယ်အေရီးယားဒီ28သိန်းကျော်ရှိပြီးတော့ကျိုးဝိုင်းကျိုးပြင်ကာဝယ်တော့အေရီးယားတော့17သိန်းကျော်ရှိပါတယ်။ဒါကြောင့်မို့လို့တတော်ရဲ့ဖုံးလွှမ်းမှုအေရီးယား64.33ရာခိုင်နှုန်းရှိပါတယ်။တတော်ရဲ့အေရီးယား17သိန်းကျော်ရှိတော့လဲကျွန်တော်တက်ထုတ်လုပ်မှုအေရီးယားနဲ့ကတော့3သိန်းကျော်စနစ်ပလန်ထဲမှာခရင်အုပ်ချုပ်လုပ်မှုစီမံရေးထဲမှာရည်ဆွဲထားခြင်းဖြစ်ပါတယ်။အဲတက်ထုတ်တဲ့အေရီးယားတွေကိုလည်းကျွန်တော်တို့လက်ရှိရင်းနှုန်းကရန်နာခဲ့ပြီးတော့2016-2019လဲကျွန်တော်တနည်းရန်လာခဲ့ပါတယ်2017မှာတော့ကျွန်တော်ဒေတာသုံးအနေနဲ့ကျွန်တော်တို့စတင်ပြီးတော့တတော်ရဲ့မြမရေးချေခုတ်လဲနေဒီစနစ်နဲ့ကျွန်တော်ပင်အောင်ရိုက်ပြီးမှတစ်ထုတ်လုပ်မှုချင်းလုပ်ငန်းကိုဆောင်ရွက်ပါတယ်ဒီနှစ်တစ်ထုတ်တာကတော့အပင်ရေ6090ရှိပြီးတော့တန်ချိန်အနေနဲ့ကတော့1000ခွဲရှိတယ်လို့ဦးအောင်ကျော်စိုးကပြောကြားခဲ့ပါတယ်ပဝဖိုးမဲတတော်နေရာဟာတနင်္သာရီမြို့နယ်ဘုတ်ပြင်းမြို့နယ်နဲ့ကျွဆုမြို့နယ်နေရာနီးတစ်ဝိုက်မှာတည်ရှိပြီးတနင်္သာရီရိုးမှာအတွင်းတတော်ဖုံးလွှမ်းမှုအနည်းငယ်ကျန်သေးတဲ့အနေအားတစ်ခုလည်းဖြစ်တယ်လို့သိရပါတယ်အခုတက်ထလုံးမှုဟာဒေတာတုံးလို့ပြောပေမဲ့ပြည်ရင်းတုံးတွေဖြစ်ကအနည်းဆက်ဆုံး50ရာခိုင်နှုန်းလောက်ရထားပြီးဒေတာအတွက်သာရောင်းချပေးနိုင်ဖို့ရှိရလို့ဗိဒေတာတက်ထလုံးရဲ့မန်နေဂျာဦးထွန်းကိုကဆိုပါတယ်တက်ထလုံးမှာလည်းပသက်ပြီးဒေတာခန့်အကုန်လုံးပါဝင်နိုင်တဲ့တွစ်ဆုံပွဲတစ်ခုလုပ်သွားဖို့တက်တော့ဟိုတိုက်တွန်းထားကြောင်းဒေတာခန့်ပြည်သူတွေမပါတာဖွင့်လဲမြင်သာမှုမရှိတာတွေဆိုရင်တော့အစိုးရရဲ့ဂတိကဝတ်တွေနဲ့လည်းမညီလို့နိုင်ငံတော်ရဲ့ပကတိအနေထားကိုလည်းပြည်သူတွေကိုချပြသွားဖို့စောသွားမယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးရဲမြင့်စွေကပြောပါတယ်အခုတက်ထုတ်ယူမဲ့ပဝဖိုးမဲတက်တော်မှာအရင်ကလုံးဝတက်ထုတ်ယူခြင်းမရှိသေးတဲ့ဒေတာဖြစ်ရာတင်မျိုးစုံတောနေတဲ့ဝါမျိုးစုံတစ်ပင်မျိုးစိတ်မျိုးမျိုးနဲ့ထူးဆန်းတဲ့ကြောက်တွေလည်းအဲ့ဒီတောနဲ့ထဲမှာတည်ရှိတယ်လို့ဒေတာခန်တွေရဲ့ပြောကြားချက်အရသိရပါတယ်တနင်္သာရီယူမဟာကဘာပေါ်မှာပြောက်ွယ်သွားပြီဖြစ်တဲ့စွန်ဒရက်တက်တော်တွေပိုင်ဆိုင်ထားသလိုမိုးတက်တော်ကြီးတွေကိုလည်းပိုင်ဆိုင်ထားတဲ့ယူမတစ်ခုဖြစ်တယ်လို့သိရပါတယ်